ကျမကခရီးယံမီတာစုတွင်မွေးဖွားခဲ့ပြီးညစဉ်ကကျမမိဘနှင့်အတူအတင်းတော်ဝတ်ပြုအစီအစဉ်များတက်ရောက်ခဲ့ပါသည်အကြောင်းရင်းကိုမတိတော့လဲအချင်းကြလာတီနှင့်အမျကျမစိတ်နှလုံးထဲမှာစင်ဆက်မပြတ်ဗလာဖြစ်နေသလိုစတင်ခံစားလာရသည်ကျမဆူတောင်းသည့်အခါတခင်ကိုမိတိအရာပြောရမှန်းမသိပါကျန်းစာဖတ်သည့်အခါတွင်လဲကျမညံအလင်းပွင့်တယ်လို့မခံစားရပါတခင်နဲ့အယံဝင်းနေတယ်လို့ခံစားရပြီးကျမအလွန်နာကျင်ခံစားရသည်နောက်ပိုင်းတွင်ကျမနားထောင်ဖို့အတွက်တင်းအုပ်ဆရာ၏တရားဒေသနာများကိုမကြာခဏရှာပြီးယုံကြည်ခြင်းကိုလှုပ်ဆော်ပေးမိရုပ်ရှင်များစွာကိုလည်းကြည့်ဖြစ်သည်တခင်၏တတ်မှတ်ချက်များနှင့်မငြီတိအရာများလှုပ်ခြင်းကိုရပ်ဖို့လဲကျမအစွမ်းကိုကြိုးစားခဲ့သည်တို့တော့လေကျမစိတ်နှလုံးကဘလာဖြစ်နေစေဖြစ်သည်တနေ့တွင်ကျမအမျိုးသားနဲ့အတူ YouTube ကကျမတို့ကိုတကယ်တို့ထိတိတန်တချင်းဟုခေါ်သည့်ခရီးရရုပ်ရှင်တစ်ခုကိုကြည့်ဖြစ်ခဲ့သည်ရုပ်ရှင်စသည့်အခါတွင်အဓိကဆက်ဆောင်ကသူ၏ကိုယ်ပိုင်အတွေ့အကြုံများကိုရေးချပြီးလွန်ခဲ့သည့်နှစ်ပေါင်း2000တုန်းကသခင်ယေရှုကသူ့နောက်လိုက်တွေကိုဂတိပေးခဲ့တယ်ဆိုပဲငါဒီအလင်းအမြန်လာသည်ဟုပြောခဲ့သည်တန်းစာထဲမှာဤစာချောင်းကိုကျမတို့ချက်ချင်းစိတ်ဝင်စားသွားခဲ့သည်ပြာကျိတ်တန်းထဲမှာပရိုဖက်ပြုချက်များကအလုံးကနက်နဲမှုများသာဖြစ်သည်အိနေယာတွင်အဓိကဆက်ဆောင်ကပြာဒိတ်ကျန်ဤပရိုဖက်ပြုချက်များဤအပိုင်းအကြောင်းကိုပြောနေသည်သူမိတိအရာကိုနောက်ထပ်ပြောမိနေကျမတို့ပို့ပို့တိချင်လာပြီးစက်ကြည့်ကြသည်ရုပ်ရှင်ထဲမှာအဓိကဆက်ဆောင်ကထိုအချိန်ကဖယားကိုယုံကြည်တဲ့ဖြစ် CCP ကဖမ်းဆီးဖြိနှိပ်ခြင်းကိုခံရရှာသည်ထောင်ထဲတွင်ရှိနေစဉ်သူကအနန္တတကုရှင်ဖျားတခင်ကိုယုံကြည်သည့်အကူကြောင့်ကျင်မြင်နေဆုံးခဲ့သည်ဂျီမင်းကအခွင့်အရေးရစဉ်တွင်သူကိုစာရွက်တရအမြန်ပေးလိုက်သည်ထိုစာရွက်ပေါ်တွင်ဤသို့ရေးထားသည်စိတ်မပြတ်နှင့်အားမငယ်နှင့်ထိုအခါငါဒီတင့်အတွက်အမှုအရာများကိုရှင်းလင်းစေမည်နိုင်ငံတော်တို့တွားရလန်းသည်တိတ်ချုံမွေခြင်းမရှိမိတိအရာများထုံများမယိုရှင်ပေကောင်းကြီးများတင့်ထန်အလွယ်တကူရောက်လာသည်ကိုတင်လို့ချင်းသည်မဟုတ်လားယနေ့တွင်အရောက်တိုင်းသည်ခါတီတော်စံတက်ခြင်းများရင်ဆိုင်ဖို့ရှိလိမ့်မည်ထို့တို့တော်စံတက်မှုများမရှိပါကတင့်တို့၌ရှိသည့်ငါကိုချစ်တော်နှလုံးသားသည်တို့၍အာကောင်းလာလိမ့်မည်မဟုတ်တကယ်တို့တင်တို့ဒီငါအဲ့အတွက်စစ်မှန်တော်ချစ်ချင်းမြတ်တာရှိလိမ့်မည်မဟုတ်ဤစံတက်မှုများတွင်အရေးမပါသောအခြေအနေများတာပါရှိလင်ပြင်အရောက်တိုင်း၎င်းတို့ကိုကြော်ဖြတ်ရမည်စံတက်မှုများဤခက်ခဲမှုကလူတဦးနှင့်တဦးခြားနားလိမ့်မည်တာဖြစ်သည်ငါဤခါတီချင်းကိုမျှဝေခံစားတော်တူတို့ဒီငါဤချုံမြင့်ချင်းကိုတိတ်ချပေါ့ညဝေခံစားရလိမ့်မည်ယင်းမှာတင်တို့အဖို့ငါဤဂတိနှင့်ငါဤကောင်းခြင်းမင်္ဂလာဖြစ်သည်ဤနောက်ဆုံးသောကာလအတော်အတွင်တင်တို့သည်ဖယားတခင်ကိုတက်တည်ခံကြရမည်တင်တို့ဤဒုက္ခဝေဒနာကမင်းမြပြင်ကြီးမားပါစေတင်တို့သည်ဆုံခန်းတိုင်အောင်လျှောက်တွားတင်သည်ထို့အပြင်တင်တို့ဤနောက်ဆုံးထွက်တတ်နိုင်ပြင်လင်တင်တို့သည်ဖယားတခင်ကိုတစ္ဆာရှိပြီးဖယားတခင်ဤစီစဉ်ညွန်ကြားမှုကိုကျွန့်နွနာခံနေရမည်ဤအရာဒီတာလင်ဖယားတခင်ကိုအမှန်တကယ်ချစ်ချင်းဖြစ်ပြီးဤအရာဒီတာလင်ခိုင်မာ၍ထူးကဲ့သည့်တည်တည်ခံချက်ဖြစ်သည်အဓိကဆက်ဆောင်ကဤကျမ်းတစ်ပုဒ်ကိုဖတ်ပြီးဒီနောက်တွင်အယံကိုတုတ်ထိခံခဲ့ရသည်သူကအယံကိုစိတ်တက်တာရရသွားပြီးသူ၏ယုံကြည်ခြင်းနဲ့ခွန်အားကိုတွေ့တာဒီကျမအမျိုးသားနဲ့ကျမလည်းဤကျမ်းတစ်ပိုဒ်ကြောင့်အလွန်အံ့အားတင်ခဲ့ရသည်ဤစကားများသည့်မိတို့များအလွန်ဩဇာအာဏာပါပြီးအလွန်တကူကြီးကအလွန်တုတ်ထီရတနည်းကျမတို့မိတိအရာလှုပ်တင့်ဒီကိုပြောရင်ဖယားကကျမတို့ကိုတိုက်ရိုက်စကားပြောနေတယ်လို့ဖြစ်သည်ဖယားတခင်ကိုယုံကြည်ချက်လမ်းကြောင်းကိုရှောက်ခြင်းကမိများဆင်းရဲဒုက္ခရှိနိုင်သည်ကို
ဤစကလုံးများမှာကျမမြင်ပြီးတော့လဲကျမအတွင်ထဲမှာဝမ်းတာစိတ်တစ်ခုပေါ်လာဒီကိုခံစားရပြီဤစကားများကိုကြားရခြင်းကကျမကိုယုံကြည်ခြင်းနဲ့ခွန်အားပေးခဲ့ပါသည်ကျမဒီစကားတွေကဘယ်ကနေထွက်လာတာလဲဒီစကားတွေကဖျားတခင်စီကလာတာများဖြစ်နိုင်တလားတခင်ပြန်ကြွလာတာတကယ်ပဲဖြစ်နိုင်တလားဒါမဲ့တခင်ကြွလာတဲ့အခါမိုးတိမ်စီပြီးကြွလာရမှာတခင်မိုးတိမ်စီပြီးကြွလာတဲ့အရေးအယောင်တခုမှမတွေ့ရသေးဘူးဟုစဉ်းစားမိသည်ထို့အချိန်တွင်ကျမအနည်းငယ်မရှင်းမလင်းဖြစ်နေတော့လေဤနုကပတ်တော်များကိုကျမတကယ်ကိုနစ်တက်ခဲ့သည်ကျမအမျိုးသားဖက်ကိုလှဲ့ပြီးဒီစကားတွေကအရင်ကောင်းတယ်ဒီလိုအစွမ်းရှိတဲ့စကားတွေကိုတခါမှမဖတ်ဖူးပါဘူးဟုပြောလိုက်သည်ထို့နောက်တွင်ကျမရုပ်ရှင်ကိုခဏရက်ထားလိုက်ပြီးမတ်ဆုစာအုပ်ကိုယူကာဤစကားများကိုကူရေးလိုက်သည်ရင်းနေရင်းနဲ့ကျမထပ်ဖက်လိုက်သည်တည်းစိတ်မပြတ်နဲ့အားမငယ်နဲ့ထိုအခါငါသည်တင့်အတွက်အမှုအရာများကိုရှင်းလင်းစေမိနိုင်ငံတော်တို့တွားရလန်းသည်တိတ်ချော်မေ့ခြင်းမရှိမိတိအရာများထုံများမယူရှင်ပေနိုင်ငံတော်တို့တွားရလန်းကျမကနိုင်ငံတော်တို့တွားရလန်းကဘာဆိုတာဖယားတခင်ကပဲတည်နိုင်တယ်။ဒီစကလုံးတွေကအခုနိုင်ငံတော်တို့တွားရလန်းအကြောင်းကိုပြောနေတယ်။တာမန်လူတယောက်ကပြောတာမဖြစ်နိုင်။ဒါဟာဖယားတခင်ကတာတည်နိုင်တဲ့အကြောင်းအရာတစ်ခုပဲဟုတွေးမိသည်။ကျမဆက်ဖတ်ခဲ့သည်။ယနေ့တွင်အရောက်တိုင်းတည်ခါတီတော်စံတက်ခြင်းများရင်ဆိုင်ဖို့ရှိလိမ့်မည်။သူတို့တော့စံတက်မှုများမရှိပါကတင်တို့၌ရှိသည့်ငါ့ကိုချစ်တော်နှလုံးသားသည်တိုး၍အားကောင်းလာလိမ့်မည်မဟုတ်တကယ်သို့တင်တို့သည်ငါ့အတွက်စစ်မှန်သောချစ်ခြင်းမေတ္တာရှိလိမ့်မည်မဟုတ်ဤစံတက်မှုများတွင်အရေးမပါသောအခြေအနေများသာပါရှိလင်ပြင်အရောက်တိုင်း၎င်းတို့ကိုကြော်ဖြတ်ရမည်စံတက်မှုများဤခက်ခဲမှုကလူတဦးနှင့်တဦးခြားနားလိမ့်မည်သာဖြစ်သည်ငါဤခါတီချင်းကိုမျှဝေခံစားတော့တူတို့ဒီငါဤချုံမြင့်ချင်းကိုတေချာပေါ့မျှဝေခံစားရလိမ့်မည်ရင်းမာတင်တို့အဖို့ငါဤကတိနဲ့ကောင်းချင်းမင်္ဂလာဖြစ်သည်ဤစကားများဤလေတံကရင်းတို့ကိုအရာအလုံးကိုအုပ်စုတီတူတရာကပြောနေတယ်လို့ခံစားရသည်ယုံကြည်ခြင်းဤလမ်းကြောင်းကိုရှောက်ခြင်းဒီလုံးဝမချောမေ့ကြောင်းနဲ့ကျမတို့အရောက်စီတိုင်းဒီနာကျင်မှုနဲ့ဆင်းရဲဒုက္ခအတိုင်းအတာအမျိုးမျိုးကိုတိတ်ချုံခံစားရမည်ဖြစ်တော့လေ။ဤဒီမှာကျမတို့ဤချစ်ချင်းနဲ့ယုံကြည်ခြင်းတို့ကိုစုံလင်စေဖို့ဖြစ်ကြောင်းကျမတို့ကိုလုံဝတိကျမှန်ကန်စွာနဲ့တည့်ရက်အတိပီးပြောပြနေတည်တူတူဖြစ်တည်။ဤဒီမှာကျမတို့အတွက်ဖယားသခင်ဤချစ်ချင်းမေတ္တာဖြစ်တည်။ကျမရုတ်တရက်အလင်းပွင့်သွားသည်ဖယားကိုယုံကြည်ခြင်းဟူဒီမှာဘဝတွင်အရာရာတိုင်းကအစဉ်ပြေချောမွေ့နေရမည်ဖြစ်ပြီးအီဒီမှာဖယားဤကောင်းကြီးဖြစ်သည်ဟုယခင်ကကျမအမြဲတမ်းယုံကြည်ခဲ့သည်မယုံကြည်သူများကြုံရတယ်လို့ဘေးဒုက္ခများကန့်များနဲ့ကြုံရလေရှင်ကမကောင်းတဲ့အရာဖြစ်သည်ဟုယုံကြည်ခဲ့ပြီးဖယားကကျမတို့ကိုအပြစ်ဒဏ်ပေးနေခြင်းဖြစ်သည်ဟုပြင်ကျမယုံကြည်ခဲ့သည်ရှင်မှာ2010ခုနှစ်ကကဲထုတ်ပြန်ဖြစ်သည်ကျမပိုင်ဆိုင်တမျာအရာအလုံးဒီငလင်ဘေးထဲတွင်ဆုံရှုံခဲ့ရသည်ထိုအချင်းကဖယားတခင်ကကျမကိုမဆောင်ကြက်ခဲ့ပါသို့မဟုတ်မကောက်ွယ်ခဲ့ပါဟုကျမခံစားခဲ့ရကကျမသည်ဖယားတခင်ကိုအထင်လွဲသည့်အခြေအနေတွင်အတက်ရှင်ခဲ့သည်ဖြင့်ဤအရာကျမအလွန်စိတ်ဆင်းရဲစေခဲ့သည်ယခုဤနုကပတ်တော်များဖတ်ရင်ထိုကဲ့သို့ခက်ခဲသည့်အခြေအနေများအပေါ်ကျမဤတဘောထားကပြောင်းလဲသွားသည်တစ်ချိန်တည်းမှာပင်အခက်အခဲနှင့်စံတက်မှုများကိုကျမကြုံရသည့်အခါတွင်ကျမကနာခံရမည်ဖြစ်သည်ဖယားကိုဆုတောင်းရမည်ဖယားဤလှုပ်ဆောင်မှုများကိုနားလည်အောင်ရှာဖွေရမည်ဖြစ်ပြီးဤအရာလှုပ်ဆောင်ခြင်းအပြင်ကျမဤအာနေပြီးအပြည့်တဘောဆောင်တော့မည်မဟုတ်မိအကြောင်းကိုလည်းကျမနားလည်လာခဲ့သည်ဤနုကပတ်တော်များအကြောင်းဆက်စဉ်းစားသည်
ငါဤခါတီချင်းကိုမျှဝေခံစားတော့တူတို့ဒီငါဤချုံမြင့်ချင်းကိုတေချာပေါ့မျှဝေခံစားရလိမ့်မည်ယင်းမှာတင်တို့အပေါ်ငါဤဂတိနှင့်ငါဤကောင်းချင်းမင်္ဂလာဖြစ်၏တေချာပေါ့ဂတိကောင်းချင်းမင်္ဂလာဆိုသည့်စကားလုံးများကပြောဆိုသူ၏ဩဇာအာဏာနှင့်တကူတို့ကိုထုတ်ဖော်ပြသည်သူကကျမတို့ထံမှအမှုအရာများတောင်းဆိုပြီးဂတိများလည်းပေးခိုင်းသည်ထို့အပြင်တို့ထံတွင်ဤဂတိများကိုပြည့်စုံစေဖို့တကူရှိသည်ဤနှုတ်ကပတ်တော်များကကျမစိတ်နှလုံးကိုလှုပ်ခတ်စေခဲ့သည်ပြီးလျှင်ဤနှုတ်ကပတ်တော်များ၏လေတံကသခင်ယေရှုအတုံးပြုခဲ့သည့်လေတံများနှင့်မိတို့များအယဉ်ဆင်နေရသည်ကိုကျမတွေ့မိသည်သခင်ယေရှုပြောခဲ့သည့်အချိန်ကကဲ့သို့ဖြစ်သည်ငါသည်လမ်းခရီးဖြစ်၏တမန်တရားကိုလည်းဖြစ်၏အသက်လည်းဖြစ်၏ငါကိုအမည်မပြုလင်အဘယ်သူများခမည်းတော်ထံသို့မရောက်ရငါသည်ထမြောက်ခြင်းအကြောင်းအသက်ရှင်ခြင်းအကြောင်းဖြစ်၏ငါကိုယုံကြည်တော်သူသည်သိလွန်တော်လဲရှင်လိမ့်မည်ငါအမှန်ဆိုဒီကတင်တို့ဒီပြောင်းလဲ၍တငယ်ကဲ့သို့မဖြစ်လင်ကောင်းကင်နိုင်ငံတော်သို့မရောက်ရကြဤနှုတ်ကပတ်တော်များတွင်ကျမတို့အတွက်ဖယားသခင်ဤတောင်းဆိုချက်များနှင့်ဂတိများပါဝင်နေသလိုဖယားဤပင်ကိုလက္ခဏာနှင့်အဆင့်အတန်းကိုလည်းတရုတ်ထင်စေသည်ဤနှုတ်ကပတ်တော်များကိုကြားသည့်အခါဖယားနှုတ်ကပတ်တော်ဤဩဇာအာဏာနှင့်တကူတုကိုကျမတို့ခံစားရသည်ရုပ်ရှင်ထဲကနှုတ်ကပတ်တော်များကဤကဲ့သို့ဖြစ်နေသည်ကိုကျမတို့မြင်ရသည့်အခါတွင်ဤနှုတ်ကပတ်တော်များကဖယားတခင်ထံမှလာသည့်အလားပြီးလင်ဖယားဤအတန်တော်ကဲ့သို့ဖြစ်နေသည်ကိုကျမအမျိုးသားရောကျမပါခံစားခဲ့ရပါသည်ထို့အချိန်ကကျမစိတ်လှုပ်ရှားခဲ့တော်လဲစိတ်လည်းရှုပ်ခဲ့သည်ဤစကားများကကျမ်းစာကမဟုတ်ပါသို့ဆိုရင်ဤစကားများကမိတိနေရာမှာရောက်တည်းကျွန်တော်ရုပ်ရှင်ဆက်ကြည့်ခဲ့ကြသည်ရုပ်ရှင်ထဲတွင်သူတို့အလွတ်လွတ်နေရင်းနဲ့ဂျင်မင်းကအဓိကဆက်ဆောင်ကိုသခင်ယေရှုပြန်ကြွလာခဲ့ပြီဖြစ်ကြောင်းသူကနောက်ဆုံးတော့ကာလတွင်လူသားကိုတရားစင်ရင်ခြင်းနဲ့တန့်စင်ခြင်းအမှုကိုဆောင်ရွက်ဖို့အတွက်လူစားတိခံပြီးတိတ်တဆိတ်ကြွလာခဲ့ပြီဖြစ်ကြောင်းပြောပြသည်ဤအချိန်တွင်ကျမအမျိုးသားနှင့်ကျမတို့ကခေါင်းရှုပ်သွားခဲ့သည်အဘယ်ကြောင့်ဆိုတော့သခင်ယေရှုကတနေ့တွင်မိုးတိမ်စီးပြီးကြွဆင်းလာမည်ဟုကျမတို့ကအမြဲတမ်းယုံကြည်ခဲ့တော်ကြောင်းဖြစ်သည်တို့တော့ရုပ်ရှင်ထဲကဂျင်မင်းကပြောသည်ကျွန်တော်တို့ကမိုးတိမ်စီးပြီးစင်တက်ခြင်းဆိုတဲ့ပရောဖက်ပြုချက်တွေပေါ်မှာပဲအခြေခံပြီးသခင်ပြန်ကြွလာတာကိုစောင့်နေကြတာလေဒါပေမဲ့သခင်ပြန်ကြွလာခြင်းအကြောင်းတခြားပရောဖက်ပြုချက်တွေကိုကျွန်တော်တို့လွတ်လွတ်ရှုမိကြတယ်။ဒါကစိုးပွားတဲ့အမှားပဲ။ကျမ်းစာရဲ့အပိုင်းတော်တော်များများမှာသခင်ပြန်ကြွလာခြင်းအကြောင်းပရောဖက်ပြုချက်တွေပါတယ်။ဥပမာအနေနဲ့သခင်ရဲ့ပရောဖက်ပြုချက်တွေလို့ပေါ့။ကြည့်ရှုတော့တခိုးကဲ့သို့ငါလာ၏။တကောင်ရဲ့၌ကြည့်ပါမင်္ဂလာဆောင်လွတ်လင်တည်လာပြီ။ခရီးဥကြုံပြုခြင်းကထွက်သွားကြကုန်ဟုကြွေးကြော်လင်းရထိတ်ကျန်အခန်းကြီးတုံအငယ်20မှာလည်းရှိတယ်ကြည့်ရှုလောငါဒီတကားရှိမှာရဲ့၍ခောက်ရက်နေ၏အကျဉ်တူဒီငါဤအတန်ကိုကြား၍တကားကိုဖွင့်အံ့ချိုတူရှိရာတို့ငါဝင်၍သူနှင့်အတူစားတောင်းမည်သူဒီလည်းငါနှင့်အတူစားတောင်းရလိမ့်မည်ပြီးတော့လူကာအခန်းကြီး6အငယ်24 25မှာကောင်းကင်တပတ်မှပြတ်တော်လျက်စစ်သည်ကောင်းကင်အနက်အပြားထွန်းလင်းတကယ်တို့လူသားသည်မိမိနေရ၌ဖြစ်တော်မူလက်တံထို့တို့မဖြစ်မီသူသည်မြားစွာသောဆင်းရဲဒုက္ခကို၎င်းယခုလူမျိုး၏ညှင်းပယ်ခြင်းကို၎င်းခံရမည်ဒီပရောဖက်ပြုချက်တွေကသခင်တခိုးကဲ့သို့ပြန်ကြွလာတာနဲ့လူသားကြွလာခြင်းကိုဖော်ပြတာပဲပြီးတော့သူကတကားကိုခောက်ရင်လူတွေကိုစကားပြောတယ်စတဖြစ်ဖော်ပြထားတယ်သခင်ပြန်ကြွလာခြင်းနဲ့ပတ်သက်ရင်မိုးတိမ်စီပြီးလူတိရှင်ကြားဆင်ကြွလာတာအပြင်သူကတိတ်တဆိတ်နီလန်းနဲ့လဲဆင်ကြလာမယ်ဆိုတာဒါအပြနေတယ်သခင်ကမိုးတိမ်ကိုစီးရင်နဲ့ပဲကြွလာမယ်လို့ကျွန်တော်တို့ကယုံကြည်နေသ
ူတိတ်တဆိတ်ကြွလာမယ်ဆိုတဲ့ prophet ပြုချက်တွေကဘယ်လိုပြည့်စုံနိုင်မှာလဲ။နောက်ဆုံးတော့ကာလမှာသခင်ရဲ့ပြန်ကြွလာခြင်းအကြောင်း prophet ပြုချက်တွေကျမ်းစာထဲမှာအများကြီးရှိရဲ့။တခြား prophet ပြုချက်တွေကိုဖယ်လိုက်ပြီးသခင်ပြန်ကြွလာမယ်နိလန်းကိုမိုးတိမ်ဖြူနဲ့အတူဆင်းတက်လာမယ်ဆိုတဲ့ကျမ်းစာရဲ့တဏှာနဏှာလောက်ကိုပဲအခြေခံပြီးပေါင်ခတ်တယ်ဆိုရင်တော့ကျွန်တော်တို့ကကိုယ်တော်ပြန်ကြွလာခြင်းကိုကြိုဆိုခွင့်နဲ့လွှဲလိုက်မယ်။သူညင်းပယ်တာကိုခံရဖို့များလိမ့်မယ်။ဟုဖြစ်တယ်။အိန္ဒိယတွင်ကျမနဲ့ကျမအမျိုးသားကိုတမကျန်းစာအုပ်ကိုချက်ချင်းထုတ်လိုက်ပြီးအီကျန်းပိုက်များကိုတလုံးချစ်စစ်စစ်ကြည့်လိုက်သည်။ထိုကဲ့သို့လုံနေရင်လည်းကျမကသခင်ကတိတ်တဆိတ်ကြွလာမယ်လို့လေဒီကျန်းပိုက်တွေကတကယ်ပြောထားတာပဲ။ဒါဆိုရင်တခင်မိုးတိမ်စီပြီးကြွလာမယ်ဆိုတာကသူပြန်ကြွလာမယ်တခုတီတော်နီလာမဟုတ်တဲ့ပုံပဲ။ဒါငါအမျိုးတတော်ပွင့်လင်းသွားစီတာပဲဟုတွေးမိသည်။ကျမဤအမျိုးသားနဲ့ကျမရုပ်ရှင်ဆက်ကြည့်ခဲ့ကြသည်။ရှင်မင်းကအောက်ပါအတိုင်းပြောပြီးဆက်ပြီးမိတ္တဟာရဖွဲ့သည်။တခင်ဟာတခုကဲတို့ကြွလာမယ်လို့ကျန်းစာကပရောဖက်ပြုခဲ့တယ်။ပြီးတော့တကောင်ရဲ့နိုင်ကြည့်ပါမင်္ဂလာဆောင်လူလင်တီလာပြီခရီးဥโจပြုချင်းကထက်သွားကြကုန်ဟုကြွေးကြော်လင်းချို့တော့မဖြစ်မီတူဒီညစွာတော့ဆင်းရဲဒုက္ခကို၎င်းယခုလူမျိုး၏ညှင်းပယ်ခြင်းကို၎င်းခံရမည်အနန္တတကုရှင်ဖျားတခင်ရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်ဒီ prophet ပြုချက်တွေကိုပြည့်စုံစေခဲ့ပါပြီအပြင်ဘက်မှာသူကတာမန်လူတယောက်အတိုင်းပဲတာမန်လူတဘာဝအတွင်ကနေသူစကားပြောတယ်။သူဟာတခင်ရဲ့ပေါ်ထွန်းခြင်းဖြစ်တယ်လို့ဘသူကထင်နိုင်ပါလဲ။ဒါကတခင်ဟာတခုခဲ့တို့ပြန်ကြလာခြင်းဆိုတဲ့ prophet ပြုချက်တွေကိုလုံးဝပြည့်စုံစေတာပဲ။အေဝံဂေလိတရားဖြောက်ရတဲ့သူတွေကအနန္တတကုရှင်ဖျားတခင်ပေါ်ထွန်းခြင်းကိုရှာဖွေသူတွေအားလုံးစီသူနှုတ်ကပတ်တော်တွေကိုတက်တည်ခံကြတယ်။ပြီးတော့အနန္တတကုရှင်ဖျားတခင်ရဲ့နှုတ်ကပတ်တော်တွေကိုစိတ်ရှိရှိနဲ့မိတ္တဟာရပြုကြတယ်။ဒါကတခင်တကားခောက်နေတာပဲလေ။အနန္တတကုရှင်ဖျားတခင်ရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်စတင်ကတည်းကသူဟာတရုတ်ကွန်မြူနစ်ပါတီရဲ့ရရဆက်ဆက်ဖန်ဆီးတာညင်ပန်းနှိပ်စက်တာကိုအဆက်မပြတ်ခံခဲ့ရတယ်။ပြီးတော့ဘာသာရေးလောကရဲ့အယူအမှုအခမ်းအနားရှုံချတာငင်းပယ်တာတွေကိုခံစားခဲ့ရတယ်။အွန်လိုင်းပေါ်မှာအနန္တတကုရှင်ဖျားတခင်ကိုပေါ်တင်တိုက်ခိုက်ရှုံချပြီးပြစ်မှာစော်ကားတဲ့ဝိညာဉ်ဆိုးတွေ၊နတ်ဆိုးတွေတောင်အများကြီးရှိခဲ့တယ်။ဒါကတခင်ပြောခဲ့တဲ့ဒီ prophet ပြုချက်ကိုလုံးဝပြည့်စုံစေတာပါပဲ။ထို့တော့မဖြစ်မီတူဒီများစွာသောဆင်းရဲဒုက္ခကို၎င်းယခုလူမျိုး၏ငင်းပယ်ခြင်းကို၎င်းခံရမည်။လူတွေစိတ်ကူးတယ်လို့တခင်ကကြီးမားတဲ့ဘုံအတရေနဲ့မိုးတိမ်စီပြီးလူတိရှင်ကြားဆင်းကြွခဲ့မယ်ဆိုရင်တောပြင်တွေစိတ်တွေစိုးရုပ်တဲ့ကျွန်းတွေနဲ့အန်တီခရစ်တွေကအနန္တတကုရှင်ဖျားတိကင်ကိုလက်ခံဖို့စင်ကပွတ်တွားကြမှာအတေချပဲလေအဲ့ဒီလိုဆိုသူတို့ကိုဘယ်လိုလုပ်ဖို့ထုံးမလဲအနန္တတကုရှင်ဖျားတိကင်ဟာကြွလာပြီးလူသားမျိုးနွယ်ကိုတန့်စင်ကယ်တင်တဲ့ဓမ္မတရားအားလုံးကိုဖော်ပြပေးပါပြီပြီးတော့နောက်ဆုံးတော့ကာလတရားစီရင်ခြင်းအမှုတော်ကိုသူလှုပ်ဆောင်နေပါတယ်။သူ့တို့တွေကသူ့အတန်ကိုနားထောင်ကြတယ်။ဂိုင်းကနာတိုင်ကပညာရှိတဲ့တတို့တမီးတွေကလည်းအနန္တတကုရှင်ဖျားတခင်ဖော်ပြထားတဲ့နှုတ်ကပတ်တော်တွေကိုကြားတယ်လို့အဲ့ဒါတွေကိုဓမ္မတရားအဖြစ်ဖျားရဲ့အတန်တော်အဖြစ်တည်ကြတယ်။သူတို့အားလုံးအနန္တတကုရှင်ဖျားတခင်စီကိုပြန်တွားကြပြီ။ဒါကချီဆောင်ခြင်းပဲလေ။ဒီလူလူဟာဖရာရဲ့ပလင်တော်ရှိချီဆောင်ခံရပြီးခရစ်တော်ရဲ့ပလင်တော်ရှိမှာတရားစီရင်ခြင်းနဲ့ပြည့်တင်ဆုံးမခြင်းကိုကြုံကြရတယ်။သူတို့တွေကဖရာတခင်အားဖြင့်ပထမဆုံးတန့်စင်ခံရသူတွေအာမင်သူတွေအဖြစ်ပြုလုပ်ခံရသူတွေပဲ။သူတို့ကအဥတူရဖြစ်လာတယ်။ဒါကပြာဒိတ်ကျမ်းအခန်းကြီး14အငယ်4-5ကဒီ prophet ပြုချက်တွေကိုလုံးဝပြည့်စုံစေတာပါပဲ။
ထို့သူတို့သည်ကညာဖြစ်၍မေထုံအမှုနှင့်မညှိညူတော်သူဖြစ်ကြ၏တိုးတငယ်တွားလီရာရာအရက်တို့နောက်တော်၌လိုက်တော်သူဖြစ်ကြ၏လူတို့အထက်ကရွေးနှုတ်၍ဖယားတခင်နှင့်တိုးတငယ်အဖို့အဦးတီတော်အတိဖြစ်ကြ၏အပြစ်နှင့်ကင်းလွတ်ကြသည်ဖြစ်၍သူတို့၏နှုတ်၌မုတ်တာမရှိဖယားတခင်ကတိတ်တဆိတ်ဆင်းကြွပြီးဒီအောင်မြင်တော်သူအုပ်စုကိုပြုလုပ်ပြီးတဲ့နောက်သူ့ရဲ့ကြီးမြတ်တဲ့အလုပ်ကပြည့်စုံလိမ့်မယ်အဲ့ဒီနောက်သူဟာမိုးတိမ်စီဆင်းကြွပြီးတိုင်းနိုင်ငံတိုင်းလူမျိုးတိုင်းစီကိုအတိအလင်းပေါ်ထွန်းလိုက်မယ်။အဲ့ဒါကဗျာဒိတ်ချက်အခန်းကြီး၁အငယ်9ကိုပြည့်စုံစေလိမ့်မယ်။ကြည့်ရှုလို့မိုးတိမ်နဲ့တကွာကြွလာတော်မူသည့်ဖြစ်၍ကိုတော်ကိုထိုးဖောက်တော်သူတို့နှင့်ရှိသမျှတော်သူတို့သည်ကိုတော်ကိုရှုမြင်ရကြလိမ့်မည်။မိကြီးသားအမျိုးမျိုးရှိသမျှတို့သည်ကိုတော်ကြောင့်ငိုကြွေးမိတမ်းရကြလိမ့်မည်။ဒါကသခင်မိုးတိမ်စီပြီးလူပုံအလဲစင်တက်တဲ့မြင်ကွင်းဖြစ်လိမ့်မယ်။ပြီးတော့လူတွေအားလုံးကသူ့ကိုမြင်နိုင်ကြလိမ့်မယ်။အန္တနတကုရှင်ဘုရားတခင်ကိုအာခံရှုံချခဲ့တဲ့သူတွေတာကိုတော်မိုးတိမ်စီပြီးစင်းကြွတာကိုမြင်နိုင်ကြလိမ့်မယ်။အဲ့ဒါကမေကြီးတအမျိုးမျိုးရှိသမျှတို့တည်းကိုတော်ကြောင့်ငိုကြွေးမိတမ်းရကြလိမ့်မည်ဆိုတဲ့အကြောင်းရင်းပဲ။ဘုရားတခင်ကအဆင့်တွေနဲ့အလုလုပြီးစီစဉ်တယ်။သခင်ပြန်ကြလာခြင်းနဲ့ပတ်သက်တဲ့ prophet ပြုချက်တွေကအခုအခြေခံအားဖြင့်ပြည့်ပြည့်စုံပြီ။ဒါကြောင့်ဘေးဒုက္ခအပြီးမှာမိုးတိမ်စီပြီးလူပုံအလဲဖျားတခင်ကြွလာတဲ့ prophet ပြုချက်တွေကပြည့်စုံဖို့ပဲကြံတော့တာ။ဂျီမီယမိတ်တဟာရာကကြိုးချောင်းတင့်ပြီးအချက်အလက်များအပေါ်အခြေခံထားတော်မြင်ရသည့်အခါဖျားတခင်ကတကယ်ကိုကြွလာခဲ့ပြီဖြစ်ကြောင်းသူကလူစားတိခံပြီးလူတို့အလဲတွေတိတ်တဆိတ်ကြွာလာခဲ့ပြီဖြစ်ကြောင်းကိုစိတ်နှလုံးထဲ၌ကျမတိခဲ့ပါသည်တခင်ကမိုးတိမ်စီပြီးပြန်ကြွာလာမည်ဟုသည့်အယူအဆအမြင်ဖတ်တွေ့ထားခြင်းကမိများမိုက်မဲတီကိုကျမအမျိုးသားနဲ့ကျမနားလဲတဘောပေါက်ခဲ့သည်တို့တော့တချိန်တူးတင်ပြင်တခင်တိတ်တဆိတ်ကြွာလာသည့်တိတ်ကောင်းတဲ့တည်င်းကိုကြားနိုင်ရခြင်းအတွက်ကျမတို့ပျော်ရွှင်ရသည်ဒီနောက်ခဘတော်ရီကအရင်ဩဇာအာဏာရှိပြီတကူကြီးတယ်လို့ခံစားရတယ်ပြီးတော့ဖယားတခင်ရဲ့အတန်တော်လို့ပဲထင်ရတယ်ချစ်ချင်တော့ဒီနှုတ်ကပတ်တော်တွေကဖယားတခင်ကိုရော်တိုင်မိတ်ထားတဲ့နှုတ်ကပတ်တော်တွေတကယ်ကိုဖြစ်နေတာကိုဟုကျမမတွေ့ပဲမနေနိုင်ပါစိတ်လှုပ်ရှားမှုများအပြည့်နဲ့ကျမတို့ရုပ်ရှင်ဆက်ကြည့်ခဲ့ကြသည်ငါပြောသည့်အရာကိုများစွာတော့လူတို့သည်ကယုမဆိုင်ပဲနေကောင်းနေနိုင်သည်သို့တော်ယေရှုသည်ဖြူတော်မိုးတိမ်စီကကောင်းကင်ဘုံမှဆင်းသက်လာသည်ကိုသင်တို့မျက်စိဖြင့်တွေ့သည့်အခါဤဒီမှာဖြောက်မတ်ခြင်းဤနေမည်လူသည့်ရှင်ကြားပေါ်ထွက်လာခြင်းဖြစ်လိမ့်မည်ဟုတန်ရှင်တော်သူများဟုဆိုတော်ယေရှုဤနောက်သို့လိုက်သူတိုင်းကိုငါပြောလေသည်သင်အတွက်ထိုအချိန်သည်အလွန်စိတ်လှုပ်ရှားဖွယ်ကောင်းသည့်အချိန်တစ်ခုဖြစ်ကောင်းဖြစ်နိုင်သည်တို့တော်ယေရှုကောင်းကင်ဘုံမှာဆင်တက်တီကိုတင်မျက်မြင်ကြုံတွေ့ချိန်တီအပြစ်ပေးခံရရန်တင်ငရဲတို့ဆင်တိအချိန်လဲဖြစ်တီကိုတင်တီတင်တီယင်းတီဖယားတခင်ဤစီမံခန့်ခွဲမှုအစီစဉ်အဆုံးတက်ချိန်ဖြစ်လိမ့်မည်ဖြစ်ပြီးဖယားတခင်ကကောင်းတော်သူများကိုဆုလက်ခြင်းမင်းကဆိုးရုပ်တော်သူများကိုအပြစ်ပေးသည့်အချိန်ဖြစ်လိမ့်မည်အကြောင်းမှာသမတရား၏ဖော်ပြချက်တာရှိသည့်အချိန်တွင်လူသည်နမိတ်လက္ခဏာများကိုမမြင်မီဖယားတခင်၏တရားစီရင်ခြင်းအမှုပြီးဆုံးပြီးဖြစ်လိမ့်မည်ဖြစ်တော်ကြောင့်သည်သမတရားကိုလက်ခံပြီးနမိတ်လက္ခဏာများကိုမရှာဖွေတကယ်တို့ထို့တို့ဖြင့်တန့်စင်ခံရပြီးသူများသည်ဖယားတခင်၏ပလင်တော်ရှိသူပင်လာကြပြီးဖြစ်လိမ့်မည်ဖြစ်ကဖန်ဆင်းရှင်၏ထွေးပိုက်မှုထဲသို့ဝင်ရောက်ရပြီးဖြစ်လိမ့်မည်ဖြူတော်မိုးတိမ်မစီတီယေရှုတီယေရှုအယောင်ဆောင်တော်သူဖြစ်တီဟုမလျှော့တမ်းယုံကြည်ကြသူများတီတာခြောက်ရအပြစ်တံပေးခြင်းခံရမည်ဖြစ်တီအဘယ်ကြောင့်ဆိုတော့၎င်းတို့တီနမိတ်လက္ခဏာများပြတော်ယေရှု၌တာယုံကြည်ကြပြီးပြင်းထန်တီတရားစီရင်မှုကိုကြည်ညာကစစ်မှန်တော်လမ်းခရီးနှင့်အတက်ကိုထောက်ပြန်တော်ယေရှုကိုအတိအမှန်မပြုတ်ကြတော်ကြောင့်ဖြစ်တီထို့ကြောင့်ယေရှုတီ
ရှူတော်မိုးတိမ်စီကလူပုံအလဲတွင်ပြန်ကြွလာချိန်တွင်၎င်းတို့ကိုကန့်တွယ်ဖြည့်ရှင်ချင်းတီတာဖြစ်နိုင်ပေသည်၎င်းတို့သည်ကောင်းမာလွန်၏မိမိတို့ကိုယ်ကိုယုံကြည်စိတ်များလွန်သည်မာနထောင်လွှားလွန်ကြလေသည်ထို့တို့တော့ကိုချင်းတရားပြတ်သူများကိုယေရှုကမိတို့ဆုလက်ချင်းမြင်နိုင်မည်နီယေရှု၏ပြန်ကြွလာခြင်းသည်တမန်တော်ကိုလက်ခံနိုင်စွမ်းရှိသူများအတွက်ကြီးမားသည့်ကယ်တင်ခြင်းတရားဖြစ်တော်လဲတမန်တော်ကိုလက်ခံနိုင်စွမ်းမရှိသူများအတွက်ယင်းမှာပြစ်ဒဏ်စီရင်ခြင်း၏လက္ခဏာတရားဖြစ်သည်တင်တို့သည်မိမိတို့၏ကိုယ်ပန်လမ်းကြောင်းကိုရွေးချယ်တင်ပြီးတန့်ရှင်သောဝိညာဉ်တော်ကိုမပြစ်မမစော်ကားတင်တကယ်တို့တမန်တော်ကိုမငင်းပယ်တင်ပြီးတင်တို့ဒီမတိနားမလဲတူနေမာနထောင်လာတူတူမဖြစ်တင်ပဲတန့်ရှင်တော်ဝိညာဉ်တော်ဤလမ်းပြမှုကိုနာခံပြီးဓမ္မတရားကိုတောင်းတကရှာဖေတူများဖြစ်တင်ပေသည်ဤနည်းဖြစ်တာတင်တို့ဒီအကျိုးရှိလိမ့်မည်ဤနုခဘတော်များကိုကြားရင်တန့်ရှင်တူများဟုဆိုတော်ဟူတိဝေါ်ဟာရာတီဖယားကတိတ်တဆိတ်ကြွလာသည့်အခါတွင်သူ့အမှုတော်ကိုလက်မခံပဲသခင်ယေရှုမိုးတိမ်စီပြီးကြွလာခြင်းကိုတားစောင့်သူများကိုရည်ညွှန်းခြင်းရှိမရှိကျမတွင်မိသည်ဤနှစ်များအလုံးတွင်ဘာသာရေးလောကတစ်ခုလုံးနေပါကသခင်မိုးတိမ်စီပြီးကြွလာခြင်းကိုတားစောင့်နေကြသည်သို့တော်ကျမတို့ကသခင်ယေရှုမိုးတိမ်နေတကားကြွလာသည့်အယူအဆကိုမျက်စိမိတ်ဖတ်တွေ့ထားပြီးဖခင်ကလူတွေကြားမှာတိတ်တဆိတ်ကြွလာခဲ့ပြီဖြစ်ကြောင်းကိုလက်ခံဖို့ညှင်းဆန်လေထိုအချိန်တွင်ဖယားတခင်ဤနောက်ဆုံးသောကာလတွင်လူသားကိုတရားစင်ခြင်းတန့်စင်ခြင်းနှင့်အပြည့်အဝကယ်တင်ခြင်းအမှုကပြီးဆုံးသွားလိမ့်မည်ဖြစ်တည်နေအင်းဤကျမတို့ကဖယားရဲ့အပြစ်ဒဏ်ပေးချခံရခြင်းနှင့်အဆုံးတိုက်ရမည်ဖြစ်ကြ။အေစကားများကရှင်းရှင်းလင်းလင်းဖော်ပြထားသည်အေစကားများ၏လေတံကပြင်းထန်ပြီးဖယားတခင်ဤပုံကံပြစ်မာ၍မရနိုင်သောစိတ်တဘောထောင်ဆောင်ကြီးသည်ထိုနုခဘတ်တော်များသည်ဩဇာအာဏာနှင့်တကူတို့ဖြစ်ပြည့်နေပြီကျမတို့ကိုကြည်ညိုခြင်းနှင့်ကြောက်စိတ်တို့ဖြစ်ပြည့်စေသည်တချိန်တူးတွင်ပြင်ကျမတို့ကတမန်တရားကိုရှာဖွေလက်ခံလာကြပြီဖယားတခင်ဤအလုတ်ကိုမျက်စိစုံမိတ်ပေါင်ခတ်ခြင်းဒုမဟောသူပြန်ကြွလာသည့်အချက်ကိုညှင်းပယ်ခြင်းမရှိသူများဖြစ်လာနိုင်သည်ဟုသည့်မျှော်လင့်ချက်ဖြင့်ကျမတို့ကိုဤစကားများ၏တတိပိတ်ခံရခြင်းနှင့်အကြံဉာဏ်ပေးခြင်းနှင့်အားပေးခြင်းခံရသည်ကျမအမျိုးသားနှင့်ကျမရုပ်ရှင်ကိုအလွန်စိတ်ဝင်စားပြီးသုံးလေးခေါက်ကြည့်ကြသည်အနန္တတကုရှင်ဖျားတိခင်၏နှုတ်ကပတ်တော်များကကျမတို့၏ရုပ်တွင်းခြင်းစီအထိလှုပ်ခတ်စေခဲ့သည်ကျမတို့ဤစိတ်လှုပ်ရှားမှုကရက်များစွာကြာသည့်အထိရှိနေခဲ့သည်တနေ့တွင်ကျမအလုတ်ကိုတွားနေရင်းနဲ့ကျမအမျိုးတော်ဖုန်းခေါ်လိုက်သည်ဤเจ้าရာကိုပြောလေလေဤနှုတ်ကပတ်တော်များကဖခင်ရဲ့အတန်တော်များဖြစ်ရမည်ဟုကျမတို့ခံစားရလေဖြစ်သည်စိတ်လှုပ်ရှားစွာဖြင့်သူကငါတို့ဒီစာအုပ်ကိုရမှာဖြစ်မယ်ဟုကျမကိုပြောသည်ကျမတို့နောက်ထပ်ဘာလုပ်တင်သည်တခင်ကိုမိတို့ကျူဆူတင့်တီကိုတိအောင်လုပ်ဖို့အရင်စိတ်ထက်တန်နေခဲ့ကြသည်ထို့နောက်သူနေအလုံးမအိမ်ပြန်ရောက်လာတဲ့အခါကျမအမျိုးသားနဲ့ကျမကအွန်လိုင်းတွင်အနန္တတကုရှင်ဖျားတခင်အတင်းတော်ဟုရှာလိုက်ပြီးအတင်းတော်၏တရားဝင် website ကိုတည်တည် website ထဲကိုရောက်တည်နေနှုတ်ကပတ်တော်တည်လူစားတည်၌ပေါ်လာ၏စာအုပ်ကိုကျမတို့တွေ့ခဲ့သည်ဥစွာအနန္တတကုရှင်ဖျားတခင်ပြောသည့်ကြံဥစကားတို့ကျမတို့ဖတ်ခဲ့ကြသည်ဖျားတခင်ကိုယုံကြည်ခြင်းဆိုဒီမှာဖျားတခင်တပါးရှိသည့်ကိုယုံကြည်ခြင်းဖြစ်သည်ဤဒီမှာဖျားတခင်ကိုယုံကြည်ခြင်းနဲ့ပတ်သက်၍အယိုးရှင်ဆုံးအယူအဆဖြစ်၏ထို့အပြင်ဖျားတခင်တပါးရှိသည့်ကိုယုံကြည်ခြင်းသည်ဖျားတခင်ကိုအမှန်တကယ်ယုံကြည်ခြင်းနဲ့မတူပေယင်းထက်ထို့အရာသည်ခိုင်မာသည့်ဘာသာရေးအငွေ့အတက်ပါရှိသည့်ယုံရှင်သောယုံကြည်မှုတစ်မျိုးဖြစ်သည်ဖယားတခင်ကိုစစ်မှန်စွာယုံကြည်ခြင်းဆိုဒီမှာအောက်ပါအတိုင်းဆိုလိုပေသည်ဖယားတခင်သည်
အရာအလုံးအပေါ်အချုပ်အချာအာဏာကင်ဆွဲတည်ဟုယုံကြည်မှုအရာသူ၏နှုတ်ခတ်တော်များနှင့်အမှုတို့ကိုလူတဦးကတွေ့ကြုံခံစားသည်မိမိ၏ဖောက်ပြန်ပျက်စီးသောစိတ်တဘောထားကိုတန်ဆင်သည်ဖယားတခင်၏အလိုကိုဖြည့်ဆည်းပြီးဖယားတခင်ကိုတည်ကျွမ်းလာပေသည်ဤလမ်းမျိုးကိုသာဖယားတခင်ကိုယုံကြည်ခြင်းဟုခေါ်ဆိုနိုင်ပေသည်သို့တော်လူများကဖယားတခင်ကိုယုံကြည်မှုသည်ရိုးရှင်းပြီးပေါ့ပေါ့ပြက်ပြက်ကိစ္စတစ်ခုကဲ့သို့ရေဘူးရအဖြစ်မြင်တတ်ကြသည်ဤနည်းဖြင့်ဖယားတခင်ကိုယုံကြည်သောလူများသည်ဖယားတခင်အားယုံကြည်ဖို့ဆိုဒီမှာအဘယ်အရာဆိုလိုဒီကိုမျက်ခြေပြတ်သွားခဲ့ကြက၎င်းတို့သည်တကယ့်အစုံအတိဆက်လက်ယုံကြည်ကောင်းယုံကြည်နိုင်တော်လဲဖယားတခင်ဤလက်ခံခြင်းကိုမိတိအခါတွင်မြရရှိမည်မဟုတ်အဘယ်ကြောင့်ဆိုတော့၎င်းတို့သည်မာယွန်းသောလမ်းကြောင်းပေါ်နှင်းလျှောက်ကြသောကြောင့်ဖြစ်သည်ဤနှုတ်ခတ်တော်များကကောင်းလိုက်လေခြင်းဟုကျမမတွေးပဲမနေနိုင်ပါဤနှုတ်ခတ်တော်များကတကယ်ကိုဓမ္မတရားဖြစ်ဒီကိုကျမတီးလိုက်ပါသည်ဤနှုတ်ခတ်တော်များကဖယားအပေါ်ယုံကြည်ခြင်းနဲ့ပတ်သက်ဒီကျမတို့ဤယခင်ကအယူအဆများလုံးဝပြောင်းလဲပြစ်လိုက်သည်ယခင်ကကျမတို့ကကျမ်းစာကိုမကြာခဏဖတ်ရမည်မကြာခဏဆုတောင်းရမည်တရားတည်တနာများစွာနားထောင်ရမည်ဟုတာတီးခဲ့သည်ကျမတို့ကကောင်းကြီးခံရပြီးကျေးဇူးပြုခံရဖို့အတွက်တာဖယားကိုယုံကြည်ခဲ့ခြင်းဖြစ်သည်ဖယားအပေါ်စစ်မှန်တည်းယုံကြည်ခြင်းသည်ဖယားနှုတ်ကပတ်တော်ကိုကြုံတွေ့ပြီးအရာရာကိုဖယားကအချုပ်အချာအာဏာဆွဲကင်တည်ဟုသည်ယုံကြည်မှုအခြေခံအုံမြင့်ပေါ်တွင်အလုံးလုံးခြင်းဖြစ်ကြောင်းကျမတို့လုံးဝမသိခဲ့ပါအင်းနှုတ်ခတ်တော်များကဖယားအပေါ်ယုံကြည်ခြင်းစစ်မှန်သည့်အတိတ်ပဲအလွန်လေးနက်စွာနှင့်စိတ်ဆက်စွာရှင်းပြခဲ့ပြီးရှေ့ဆက်ဖို့လမ်းကြောင်းကိုရှင်းရှင်းလင်းလင်းပြပေးခဲ့သည်ဖယားတခင်ကသာတမန်တော်နှင့်ဖယားအပေါ်ယုံကြည်ခြင်းစစ်မှန်သည့်အတိတ်ပဲကိုအလွန်ရှင်းလင်းစွာပြောဆိုနိုင်ခြင်းဖြစ်သည်နှင့်အညီအင်းနှုတ်ခတ်တော်များကဖယားထံမှလာကြောင်းနှင့်ဖယားအတန်တော်ဖြစ်ကြောင်းကျွန်မပို၍ပြန်လက်ခံယုံကြည်ခဲ့သည်ကျမတို့ဆက်ဖတ်ကြပြီးအနန္တတကုရှင်ဖျားတခင်ပြောသည့်အရာကိုတွေ့ခဲ့ကြသည်ဖျားတခင်နှင့်လူသားကိုတန်းတူပြောဆို၍မရပြီးဖျားတခင်၏အနစ်တာရနှင့်ဖျားတခင်၏အမှုသည်လူတို့အဖို့ညံမမီနိုင်ဆုံးသောအရာနှင့်နားမလည်နိုင်ဆုံးသောအရာဖြစ်သည်အကယ်၍ဖျားတခင်သည်လူလောကတွင်သူ၏အမှုကိုကိုယ်တိုင်ကိုယ်ကျမလုံဆောင်တကယ်တို့သူ၏နှုတ်ကပတ်တော်တို့ကိုမပြောဆိုပါကလူသားသည်ဖယားတခင်၏အလိုကိုမိတိအခါတွင်မြနားလည်နိုင်မည်မဟုတ်ပေ။ထို့ကြောင့်ဖယားတခင်ကို၎င်းတို့၏ဘဝတစ်ခုလုံးစက္ကန့်အနှံကြပြီးဖြစ်သည့်သူတို့ပြင်လင်ဖယားတခင်၏လက်ခံခြင်းကိုရရှိနိုင်မည်မဟုတ်ပေ။ဖယားတခင်၏အကြံအစီများသည်လူသား၏စိတ်ကိုအကြံအစီများထက်အမြဲမြင့်မားနေမည်ဖြစ်ကဖယားတခင်၏ဉာဏ်ပညာသည်လူတို့၏တဘောပေါက်နားလည်နိုင်စွမ်းကိုကြော်လွန်တော်ကြောင်းလူသားသည်မိမြကောင်းစွာလှုပ်ဆောင်သည်ဖြစ်စေဖယားတခင်သည်အာကျိုးမှန်တဲ့အမှုမပြုပါကအလုံးအချင်းဤဖြစ်ပေလိမ့်မည်ထို့ကြောင့်ဖယားတခင်နှင့်ဖယားတခင်၏အမှုကိုအပြည့်အဝတည်တည်ဟုအခိုင်အမာဆိုသူများမှာအတုံးမကြသည့်လူတစ်တိုက်ဖြစ်သည်ဟုငါဆိုပေသည်၎င်းတို့အလုံးသည်ထောင်သွားကမတိနားမလည်သူများဖြစ်သည်လူသားသည်ဖယားတခင်၏အမှုကိုမတက်မတ်တင်ပြီထို့အပြင်လူသားတို့သည်ဖယားတခင်၏အမှုကိုမတက်မတ်နိုင်ပြီဖယားတခင်တပါရှိသည်ဟုငါတို့ယုံကြည်သည့်အတွက်ဒီလင်သူ၏အလိုကိုဖြည့်ဆည်းကာသူကိုငါတို့တွေ့မြင်လို့သည့်အတွက်တမန်တော်၏လမ်းခရီးကိုငါတို့ရှာဖွေတင်ပြီဖယားတခင်၏တဟဇာတဖြစ်ဖို့နိလန်းတစ်ခုကိုရှာဖွေတင်ပြီငါတို့သည်ဖယားတခင်ကိုကောင်းမာတည်ဆန့်ကျင်မှုဖြင့်မရက်တည်တင်ပေထို့တို့တော်လောရက်များမှမိတိကောင်းကျိုးရလဒ်ဖြစ်ပေါ်နိုင်မည်နိဤအပိုင်းကိုဖတ်ပြီးဒီနောက်ကျမတို့အားလုံးကယာတတ်ပိုင်းအရေးမပါသည့်ဖန်ဆင်းခံများတာဖြစ်ဒီကိုနားလဲတဘောပေါင်းမိသည်တဖက်တွင်မူဖယားကသာဝရဖယားတခင်ပဲဖြစ်လိမ့်မည်သူဤနှုတ်ကပတ်တော်နှင့်အမှုတော်က
ကျမတို့ငြင်းမမိနိုင်သည့်နည်းနည်းမှုများစွာပါဝင်သည်သူ၏အမှုတော်အပေါ်ကျမတို့ကနှိမ်ချပြီးရှာဖွေသည့်သဘောထားထားတင်သည်ထင်ရမင်းကကောက်ချက်ချလို့မဖြစ်ပါထို့နောက်ယခုကဲ့သို့ပြောထားသည့်အနန္တတကုရှင်ဖျားတခင်၏နှုတ်ကပတ်တော်များကိုကျမတို့ထပ်ဖက်ကြသည်သူတည်တနာလို့ရည်ရွယ်ချက်တို့မဟုတ်လက်ခံရည်ရွယ်ချက်ဖြင့်ဤစာအုပ်ကိုတင်ဖွင့်ခဲ့ပြီးဖြစ်ကောင်းဖြစ်နိုင်သည်။တင်ဤတဘောထားသည်မိတိအရာဖြစ်ပါစေ။ရင်းကိုတင်အစုံအထည်ဖက်လိမ့်မည်ဖြစ်ပြီးအလွယ်တကူမိထားလိမ့်မည်မဟုတ်ဟုငါမျှော်လင့်သည်။ဤအပိုက်ကိုဖတ်ရင်လည်းဤနှုတ်ကပတ်တော်များကမိများစစ်မှန်သည်ကို၎င်းဖခင်ကကျမတို့ကိုတိုက်ရိုက်စကားပြောနေပြီးဖခင်နှုတ်ကပတ်တော်နှင့်အမှုတော်ကိုရှာဖေဖို့ကျမတို့ကိုဥဆောင်နေတကယ်တို့၎င်းကျမခံစားမိသည်ကျမတို့ဤစာအုပ်ကိုဆက်ဖတ်ပြီးအနန္တတကုရှင်ဖျားတခင်အတင်းတော်နဲ့ဆက်တွေ့ဖို့ဆုံးဖြတ်လိုက်ကြသည်အနန္တတကုရှင်ဖျားတခင်အတင်းတော် website တွင်ရှိသည့်ချက်ပေါက်တစ်ခုကိုတုံးပြီးကျမတို့ message တစ်ခုပို့လိုက်သည်ပြီးလင်အတင်းတော်အားညအကုံမောင်နှမများကကျမတို့ကိုလင်မြန်စွာအကြောင်းပြန်လာသည်ထို့နောက်တွင်ကျမတို့တယောက်ချင်းစီကအသိအကြုံများနားလည်မှုများမျှဝေရင်ညီကိုမောင်နှမများနဲ့အတူဖယားနှုတ်ကပတ်တော်ကိုအွန်လိုင်းတွင်ခဏခဏဖတ်ဖြစ်ကြသည်အနန္တတကုရှင်ဖယားတခင်၏နှုတ်ကပတ်တော်များကိုပို့ပို့ဖတ်ရင်ဖယားကနောက်ဆုံးသောကာလတွင်တရားစင်ခြင်းအမှုကိုမိတို့ပြုသည်ကဲတင်ခံရခြင်းနဲ့ကဲတင်ခြင်းအပြည့်အဝကိုရရှိခြင်းဤကွာခြားချက်ခြေဆောင်ခံရခြင်းဆိုတာမိတိအရာကိုဆိုလိုသည်မိတိလူစားမျိုးကကောင်းကင်နိုင်ငံတော်ကိုဝင်ရောက်နိုင်သည်နဲ့လူစားတိခံယူခြင်းဤနဲ့နဲ့မှုစတည်တို့ကဲတို့တော်ဓမ္မတရားများစွာကျမတို့တည်လာကြသည်အနန္တတကုရှင်ဖျားတခင်နှုတ်ကပတ်တော်ကပြောသည်မှာယေရှုသည်လူလောကထဲသို့ကြွလာခဲ့သောအချိန်တွင်သူသည်ကျေးဇူးတော်ခေတ်ကိုဖွင့်လှစ်ပေးခဲ့ပြီးပြည့်ညက်တော်ခေတ်ကိုအဆုံးတတ်ခဲ့သည်နောက်ဆုံးသောကာလအတွင်းတွင်ဖယားတခင်သည်နောက်တစ်ကြိမ်လူစားတိခံယူခဲ့ပြီးဤလူစားတိခံယူခြင်းဖြင့်သူသည်ကျေးဇူးတော်ခေတ်ကိုအဆုံးတတ်ကာနိုင်ငံတော်ခေတ်ကိုဖွင့်လှစ်ခဲ့သည်ဖယားတခင်ဤဒုတိယအချိန်လူစားတိခံယူခြင်းကိုလက်ခံနိုင်တော်သူအားလုံးသည်နိုင်ငံတော်ခေတ်ထဲသို့ဥဆောင်ခြင်းခံရမည်ဖြစ်သည့်အပြင်ဖယားတခင်၏လမ်းပြမှုကိုကိုတိုင်ကိုကြလက်ခံလာနိုင်လိမ့်မည်ယေရှုသည်လူသားအလယ်တွင်အမှုများစွာလှုပ်ဆောင်ခဲ့တော်လေသူသည်လူသားမျိုးနွယ်အလုံး၏ရွေးနှုတ်ခြင်းကိုသာပြီးစီးစေခဲ့ပြီးလူသားတို့၏အပြစ်ဖြေရာရစ်ဖြစ်လာခဲ့သည်သူသည်လူသားထံမှသူ၏ဖောက်ပြန်ပျက်စီးသောစိတ်တဘောထားအားလုံးဖယ်ရှားမပေးခဲ့ပေ။စာတန်ဤဆွမ်းအားမှလူသားကိုအပြစ်အဝါကယ်တင်ခြင်းသည်ယေရှုအနေဖြင့်အပြစ်ဖြေရာရဖြစ်လာပြီးလူသားဤအပြစ်များကိုတည်ဆောင်ရန်လိုအပ်တည်တာမကဖယားတခင်အနေဖြင့်လူသားထံမှသူဤဆိုးရုပ်စွာဖောက်ပြန်ပျက်စီးသောစိတ်တဘောထားအားလုံးဝဖယ်ရှားပေးရန်တာ၍ပင်ကြီးမားသောအမှုကိုလောက်ဆောင်ရန်လဲလိုအပ်ပေသည်ထို့ကြောင့်လူသားသည်သူ၏အပြစ်များမှခွင့်လွတ်ခံရပြီးဖြစ်သည်ဖြင့်ဖယားတခင်သည်လူသားကိုခေတ္တထဲသို့ဦးဆောင်ရန်လူစားသည်ပြန်လဲခံယူပြီးဖြစ်ပြီးပြစ်တင်ဆုံးမခြင်းနှင့်တရားစင်ရင်ခြင်းအမှုကိုစတင်ပြီးဖြစ်သည်ဤအမှုသည်လူသားကိုတာ၍မြင့်မားသည့်လောကတစ်ခုထဲသို့ဆောင်ကြည့်ပြီးဖြစ်သည်သူဤအုပ်စိုးမှုအောက်တွင်ကျိုးနွံ့နာခံသူအလုံးသည်တာ၍မြင့်မာသောဓမ္မတရားကိုမွေ့လော်ပြီးတာ၍ကြီးမြတ်သောကောင်းခြင်းမင်္ဂလာများကိုရရှိရပေမည်၎င်းတို့သည်အလင်းတွင်အမှန်တကယ်အသက်ရှင်ကြရမည်ဖြစ်ပြီးဓမ္မတရားလမ်းခရီးနှင့်အသက်တို့ကိုရရှိကြရလိမ့်မည်ယေဟောဝါ၏အမှုမှသည်ယေရှု၏အမှုထိတိုင်ပြီးလေယေရှု၏အမှုမှသည်ဤလက်တော်အစဉ်ထိဤအစဉ်တုံးစဉ်သည်
ဖယားတကယ်စီမံခန့်ခွဲမှုအစမအဆုံးတစ်ခုလုံးကိုအလင်းမပြတ်အကျုံးဝင်ပြီးယင်းတို့အားလုံးသည်ဝိညာဉ်တော်တပါးတည်းဤလှုပ်ဆောင်မှုဖြစ်သည်ကဘာကြီးဤဖန်ဆင်းခြင်းကတည်းကဖယားတခင်သည်လူသားမျိုးနွယ်ကိုစီမံခန့်ခွဲလျက်အမြင့်အမှုပြုနေသည်သူသည်အစနှင့်အဆုံးဖြစ်သည်သူသည်အဦးဆုံးတော်သူနှင့်နောက်ဆုံးတော်သူဖြစ်ပြီးသူသည်ခစ်တစ်ခုကိုအစပြုသူဖြစ်ပြီးခစ်ကိုအဆုံးတတ်သူဖြစ်သည်မတူညီသည့်ခစ်များနှင့်မတူညီသည့်နေရာများတွင်အမှု၏အဆင့်တုံးဆင့်သည်တိတိတတာဝိညာဉ်တော်တပါးတည်း၏လှုပ်ဆောင်ချက်ဖြစ်ပေသည်ဤအဆင့်တုံးဆင့်ကိုခွဲခြားသူအပေါင်းတို့သည်ဖယားတခင်ကိုစန့်ကျင်ရာတွင်ယက်တီသူများဖြစ်သည်အနန္တကုရှင်ဖျားတခင်နှုတ်ကပတ်တော်များကိုဖတ်ပြီးနောက်တွင်သခင်ယေရှုသည်လူသားမျိုးနွယ်ကိုရွေးနှုတ်ခြင်းအမှုကိုတာဆောင်ရွက်ခဲ့သည်။နောက်ဆုံးသောကာလတွင်လူသားကိုတရားစီရင်တန့်စင်ပြီးအပြီးအပိုင်ကယ်တင်ခြင်းအမှုကိုဆောင်ရွက်ခဲ့ခြင်းမဟုတ်ဒီကိုကျွန်မနားလည်လာခဲ့သည်။သခင်အပေါ်ကျွန်မတို့ယုံကြည်ခြင်းကကိုယ့်အပြစ်များခွင့်လွှတ်ခံရသည်ဟုဆိုလိုတော်လေ။ကျမတို့၏အပြစ်ရှိတဲ့ဘာဘာကပြတ်မသွားပါ။ဤအကြောင်းကြောင့်ကျမတို့သည်မကြာခဏအပြစ်ကျူးလွန်ပြီးယင်းတို့၏အချုပ်အနှောင်များမှမလွတ်မြောက်နိုင်ခြင်းအကြောင်းအရင်းဖြစ်သည်။သခင်ယေရှု၏ရွေးနှုတ်ခြင်းအမှု၏အခြေခံအုတ်မြစ်ပေါ်မှာနောက်ဆုံးသောကာလတွင်အနန္တတကူရှင်ဖျားသခင်ကတမန်တရားကိုဖော်ပြပြီးလူသားကိုတရားစီရင်ပြီးအပြစ်အပိုင်ကယ်တင်ဖို့အတွက်တရားစီရင်ခြင်းအမှုကိုပြုသည်အနန္တတကုရှင်ဖျားတခင်နဲ့သခင်ယေရှုသည်မတူညီသည့်ခင်များတွင်မတူညီသည့်အမည်နာမများကိုယူသည်တပါတိတော်ဖျားတခင်ဖြစ်သည်ဖျားတခင်၏နောက်ဆုံးသောကာလတရားစီရင်ခြင်းအမှုကိုတွေ့ကြုံရခြင်းအဖြစ်တာကျမတို့၏ဖောက်ပြန်ပျက်စီးသည့်စိတ်တော်များသည်တန့်စင်နိုင်ပြီးဖျား၏နိုင်ငံတော်ထဲကိုဝင်ရောက်နိုင်ဖို့တင်တော်နိုင်ပါသည်ကျမတို့အတွက်ဤတည်င်းအချက်အလက်ကိုတည်နိုင်ဖို့ကအရေးကြီးပါသည်အနန္တတကုရှင်ဖျားတခင်၏နှုတ်ကပတ်တော်များသည်ဖျား၏အမှုတော်နှင့်ပတ်သက်သည့်ဤနဲ့နယ်မှုများကိုကျမတို့အားထုတ်ဖော်ပြခဲ့ပါသည်ကျမတို့ရိုးတွင်းခြင်းစီအထိလှုပ်ခတ်ခဲ့ရသည်အမှန်တကယ်ပင်ယင်းတို့သည်ဖျားနှုတ်ကပတ်တော်များနှင့်ဖယားတခင်၏အတန်တော်တို့ဖြစ်သည်အကြောင်းမှာဖယားတခင်၏အမှုတော်၏နက်နဲမှုများကိုဖယားတခင်တားလဲထုတ်ဖော်နိုင်ကဖယားတခင်တားလဲခေဟောင်းကိုအဆုံးတက်ပြီးခေတ္တကိုစတင်နိုင်တော့ကြောင်းဖြစ်သည်မိတိလူပုဂ္ဂိုလ်များဤအရာကိုမလုံဆောင်နိုင်ပါအနန္တတကုရှင်ဖယားတခင်၏နှုတ်ကပတ်တော်များသည်ယုံကြည်ခြင်းနှင့်တက်ဆိုင်သည့်အခြေခံတဘောတရားများယုဒာချင်းနဲ့တက်ဆိုင်တော့အခြေခံတဘောတရားများဖယားတခင်ကိုနာခံချင်းနဲ့တက်ဆိုင်တော့အခြေခံတဘောတရားများနဲ့ဖယားတခင်ကိုအမှန်တကယ်ချစ်ချင်နဲ့တက်ဆိုင်တော့အခြေခံတဘောတရားများကဲ့သို့တော့လက်တွေ့လှုပ်ဆောင်မှုနဲ့ဆက်နွယ်သည့်ဓမ္မတရားများစွာကိုထုတ်ဖော်ပြပြီးဖြစ်သည်အနန္တတကုရှင်ဖယားတခင်၏နှုတ်ကပတ်တော်များကတကယ်ကိုကြွယ်ဝပြီးသခင်ယေရှုနှုတ်ကပတ်တော်များကိုအလုံးစုံပြည့်စုံစေပါသည်တင်တို့အားငါပြောစရာစကားအများရှိတော်လဲတင်တို့ဒီယခုမခံနိုင်ကြတမန်တရားနှင့်ပြည့်စုံတော်ထိုဝိညာဉ်တော်ဒီရောက်လာတော်အခါတမန်တရားကိုတင်တို့အားအကျွမ်းမဲ့တွင်တင်ပြလိမ့်မည်ထိုဝိညာဉ်တော်ဒီကိုအလိုအလျောက်ဟောပြောမည်မဟုတ်ကြားသမျှတို့ကိုဟောပြောလိမ့်မည်နောင်လာလက်တန့်တော်အရာတို့ကိုလည်းတင်တို့အားဖော်ပြလိမ့်မည်အနန္တတကုရှင်ဖျားသခင်သည်အမှန်တကယ်ပင်ပြန်ကြလာသည့်တခင်ယေရှုဖြစ်ကြ။အနန္တတကုရှင်ဖျားသခင်၏နှုတ်ကပတ်တော်များကဖျားသခင်၏ဖော်ပြချက်ဖြစ်ကြောင်းနှင့်ထိုနှုတ်ကပတ်တော်များသည်ဂျာဒိတ်ကျမ်းတွင်ပရောဖက်ပြုထားခဲ့သည့်စာဆောင်ဖြစ်ကြောင်းကိုကျွန်တော်တို့လုံးဝလက်ခံယုံကြည်ခဲ့သည်။အနန္တတကုရှင်ဖျားသခင်၏နှုတ်ကပတ်တော်များကိုဖတ်ခြင်းအားဖြင့်ကျွန်တော်တို့ယခင်ကလုံးဝနားမလည်ခဲ့တဲ့ဓမ္မတရားများစွာကိုနားလည်လာခဲ့ပြီးအနန္တတကုရှင်ဖျားတခင်ကိုဆုတောင်းပြီးတုနုခပတ်တော်များကိုဖတ်ခြင်းအားဖြင့်
ကျမတို့ဤနေ့စဉ်အတက်တာတွေကြုံတွေ့ရသည့်ပြဿနာများအားလုံးတည်လည်ခဲ့သည်ကျမတို့သည်ဖယားတခင်နှင့်မျက်နှာချင်းဆိုင်ရာဒီဘဝကိုအမှန်တကယ်ဆရှင်တန်ခဲ့သည်ကျမတို့အလွန်ကောင်းကြီးခံစားရပါသည်တခင်ကိုကြိုဆိုခြင်းနှင့်ပတ်သက်ပါကဖယားတခင်ဤအတန်တော်ကိုကြားခြင်းသည်အမှန်တကယ်ပင်အရေးကြီးကြောင်းကိုကျမသိမှတ်လာခဲ့သည်